အားမင်္ဂလာပါဒီနေ့ကအဲ့ဆိုမနေ့က reading လေးဖတ်ပြီးသွားပြီပေါ့နော်ဒီနေ့အဲ့ဒါလေးနဲ့ပတ်သက်ပြီးဒီအောက်ကသူပြောတဲ့ဟာလေးပို့ပြီးတော့နားလည်မယ်လို့တော့မြင်လာတယ်ပေါ့နော်အဲ့ဒါလေးပြန်နားထောင်ကြည့်အောင်လို့နော် correspondent banking ဆိုပြီးတော့ပေါ့နော် Two different ways. One is by correspondent banking. So let's just think about Bank A by itself. Assets and liabilities. And the first thing this bank can do, there's lots of people who have deposit accounts in Bank A. There's people who have deposit accounts in Bank B and Bank C and so forth. And they are transferring them to each other. They're making payments with checks. Okay? What is a check? A check is an order to pay. Okay? So the bank is receiving throughout the day various orders to pay. Okay? And it isn't paying any of them. It's just collecting them. Okay? It's stacking them up and keeping track of them. And then it sorts them by pay who? Not alpha, beta, gamma, lambda, but bank A, B, C, D. It just cares about the interbank. Once it gets to bank B, let them give it to lambda. I'm not going to worry about that. I'm just paying. For me, this order to pay is an order to pay bank B. You notice in the bottom of your checks this little tracking number. That's what that's for. It's saying which bank are we supposed to send this to? And then there's an account number, and that's just the problem of your own bank. Okay, they don't care about that. So Bank A is collecting these, and it collects them all. I'll put a little summation sign. So due to customers of Bank A, that's its own bank, okay, and due from customers of Bank A. And so these are people in Bank A who are paying people in Bank B, Bank A. No problem. There's no need for reserve flows. Okay, so the net, which we'll put here as a memo item over here, is going to be 0. Okay, but I'm just putting that there to start getting the idea. Keep track of other checks due to Bank B. Okay, so there's somebody in A who's paid somebody with an account in Bank B, and that creates an obligation of Bank A to pay Bank B. Okay, so that you calculate all of these things, you add them all up, due to B, due from. ခဏဒီဟာလည်းအဲ့လိုပြီးသွားသလားလို့ပေါ့ဟုတ်တယ်ဟုတ်မောင်လေးတို့အဲ့ဒါဆိုဒီ clearing house နဲ့ပတ်သက်တာမပြောဘူးပါဟုတ်တယ်မှာဟုတ်ပါနော်လက်စံမမိသလားလို့ဒီဟာလေးတွေအကုန်လုံး clearing house နဲ့ပတ်သက်ပြီး clearing house certificate လို့ clearing loan certificate လို့ဒါအဲ့ဒါဆိုဒီ check system ပြန်ဖတ်ထားတယ်လို့ပြန်ပြောနေတာပေါ့နော်အမှန်မှန်တော့ဟုတ်တယ်ဟုတ်ပြီးသွားတော့ဟုတ်တယ် Okay အဲ့တော့ဒီဟာကိုဒီ correspondent banking ပတ်သက်ပြီးတော့ဒီကနေပြန်စသွားအောင်ဒီ clearing house normal operation ကိုပြီးသွားရလားမသိဘူး။ရကြည့်အောင်အဲ့ဒါလည်းမေ့သွားတယ်။အဲ့ဒါဒီဟာလည်းပြီးသွားပြီမဆိုဘယ်ကဘာလဲပြောတာဆက်နော်အဲ့ဒါ review ချက်လုပ်လိုက်။ဒီဟာလည်းပြီးသွားပြီ during the rate တို့ဘယ်လိုလုပ်လဲပေါ့နော်ဒီဟာလည်း clearing house certificate နဲ့ clearing loan certificate အဲ့ဒါလည်းပြီးသွားပြီပေါ့လဲဆို okay ဒီဟာလေးသွားအောင်ဒီဟာလေးတွေသွားအောင် okay ဒီဟာလေးထင်တယ်လေ sorry 1907အရန်နာမည်ကြီးတဲ့ crisis ပေါ့နော်ဒီဟာဆိုလုံးဝတော်လေးနာမည်ကြီးတဲ့တကယ်ဒီဟာနဲ့ပတ်သက်ပြီးတစ်ချက်ဝင်ကြည့်ကြည့်ပေါ့နော်နောက်ပိုင်းကျရင်1907မှာ financial crisis တစ်ခုဖြစ်သွားတယ်ပေါ့1907 2007အဲ့ဒါပြီးသွားပြီဒီဟာရော Federal Reserve System. Okay ဖြစ်နိုင်တယ် reserve system ရောက်လာပြီ Okay. The Federal Reserve System. It was on the gold standard then. So there's gold here. Okay. And there are Federal Reserve notes as a liability. And there's also မဒီရဟာမပြီးသေးသလားလို့ပေါ့ဒီလက် reserve မမပြရသေးဘူး All of these banks are having to make payments. Yeah. All of these banks are having to make payments to their correspondents, okay, or abroad or something. They all need to make payments. They all would like to withdraw their account at the clearinghouse. They're all under stress.
they may transfer these clearinghouse certificates to their members, but then they could run out of clearinghouse certificates and they still can't make payments. So this is a problem, even for the biggest banks in times of financial stress. Because remember those numbers we saw. All of these banks in the hinterlands are holding their reserves in the New York City banks, and the New York City banks do not have enough gold to cover this. Okay? So in times of stress, they're in trouble. The clearinghouse, in times of stress, creates money. And it creates money by not this bilateral borrowing from members, okay, but by joint borrowing and lending in this way. Okay, so in a real crisis, so here's or borrow from the central clearinghouse. Borrow from the clearinghouse itself. And how would that work? Loan to A, and I'm going to put 6% interest there. And what does the clearinghouse do? How does it make this loan? It makes this loan by printing up another little piece of paper, okay, which is a clearinghouse loan certificate bearing interest of 6%, okay, which is guaranteed by the clearinghouse, not by A. So this is a liability of the clearinghouse. The clearinghouse will try to get all kinds of collateral from A to make sure that they repay. They're going to say, well, I know you don't have any gold, but surely you have a firstborn child, you know, or something else that you can pledge here that you really are going to want to repay this loan, because otherwise I get to keep this. So they might have some securities of some kind, government securities, something like that. So there'll be some security behind this loan to A. Look at what's happening here. We've created money. Okay, we've expanded the balance sheet on both sides. At the very center of the system, the very top of the system, not center of the system, the very hierarchical apex of the system, we've created more of the best money in the system. Okay, a debt on the New York City clearinghouse, okay, which you can transfer to other banks that are looking to be paid. And these clearinghouse loan certificates begin to circulate among banks as if they were gold, right? The clearinghouse certificates are gold, you know, or they represent gold. Right? There's gold in the clearinghouse for each one of these. There is not gold in the clearinghouse for each one of these. These are clearinghouse loan certificates. And it will say on them, clearinghouse loan certificate, okay? But it looks an awful lot like this, okay? And it is treated exactly the same. It's treated by the banks as if because it's really both of these are liabilities of the central bank, here I'm already slipping, of the clearinghouse. There is no central bank, the clearinghouse. So this is, during times of crisis, this is an expansion of the money supply. This is a kind of lender of last resort operation that's going on here that is managed by this clearinghouse. This is what we had in the United States before we had central banking. And we still have it. The New York City clearinghouse still exists. It still does separate clearing with its members, okay? The members, and a lot of the clearing of the Eurodollar market abroad, okay, happens in this setting. It still exists, this clearinghouse. But we also have a central bank. There was a hand up there. Well, this is a mutual thing. So it is agreed. There's a committee that will be meeting to make this decision. Okay, and 6% at 1907 is a very high number. So this is like the Bagehot rule: lend freely at a high rate against good security. Okay, so this is meant to be a rate that is pretty high, so that the bank that's borrowing at that rate has an incentive to pay that back. They don't really want to. They actually had problems. Now that you mention this, there were problems because it was such a high rate. People who got clearinghouse loan certificates kind of like to hold on to them often. It was like a nice yielding asset. It's the safest asset in the system. It's a liability of the clearinghouse, and it pays 6%. What could be wrong with that? And so sometimes when the crisis was over, they had a hard time getting these things
back. They didn't want to be repaid, okay? And even though A repaid, it was hard for the clearinghouse to get this back. They managed, you know, they're powerful, so they managed to do this. But it's meant to be a high rate, okay? And it's meant to be good collateral, good security. That bankers all know. The bankers know each other. They know what they would view as good collateral themselves, and they're not going to take garbage. They're not going to take garbage. In that sense, it's not the same as as the Fed, okay, which can decide, you know, you don't have anything better than that. All right, you know, I'll let it pass. Okay. Typically, if you didn't have acceptable credit, acceptable collateral for the clearinghouse, what you had to do was find somebody who would lend you some acceptable collateral, and then you would borrow from the clearinghouse. So there's a bilateral feature to it, and then there's a mutual feature to it. This is all sort of arcane, okay? But you can see how you can start to build in your mind a picture of the network character of this, the hierarchical character of the network, the credit character of what's going on here, the discipline character, the ability of the people at the top to make decisions just because we know each other and trust each other that have large consequences for the system as a whole, positive or negative. Young mentions in his beautiful chapters that in times of crisis, they would refuse to pay. These New York banks would actually refuse to pay deposits of banks in the hinterland. They wouldn't send them reserves. Or they would send them, offer a clearinghouse loan certificate, just say, take it or leave it. You know, we're not going to pay you gold at all. Okay, we just refuse. We just refuse. And they're able to do that. They save their gold for paying paying abroad. You know, they're the Bank of England or something. Somebody who you can't just say, take one of these. The Bank of England will say, no, we're not a member of your clearinghouse. No way. We're not going to take one of these. We're the Bank of England. So they'll demand payment in proper international money. It was never clear that this was legal, because this is money, right? And there are laws about money that remember I mentioned before about the national banking system, that there were these special class of government bonds, that 2% bonds that you could issue currency against, okay? That's not what's going on here. That's not what's going on here. They're issuing these things against loans from their members, okay? And it's being used as if it were money. So there was always a kind of quasi, you know, the bankers did this behind closed doors, and as long as they did it with each other, and these certificates never sort of showed up in circulation, you wouldn't sort of, they got away with it. Okay, but sometimes they would show up in circulation, okay? And so there was an issue about this. Are they breaking the law? But it seems like, and they're doing this for their members, not for the general public. It seems like they're playing favorites, okay? So there was a big issue. One consequence of the crisis of 1907, okay, was they passed a law to say it's legal to do this. It's legal to do this. This is okay. And there was actually some specific characterization in that law of what kind of collateral is acceptable and so forth. I don't remember offhand exactly what it was, but there was an act passed. Some people say, still to this day, okay, that's all that should have been done. We never should have had a central bank. All we needed to do was bless this and call it a day, and we don't need central banks. Okay. There are definitely people who believe that and write books about that, and there's a certain truth to that. Okay, you know, once you understand what they're doing, you could say, well, what they were doing is lender of last resort, sort of in a decentralized kind of way, and it worked. So let's legalize it. And then when the crisis is over, you know, you just pay these all back and you shrink back and you have a discipline system again. So you have a discipline system in the good times, and then in crisis you. So it did work. Ultimately, the pressure to get a central bank came from the fact that the New York bankers were playing favorites, okay, with each other.
And it seemed like this should be put under some democratic control. The banks in the hinterlands who were being not paid during this time when everybody needed to be paid, okay? And maybe they defaulted, and maybe they went bankrupt and all of this. Because of that, to save the New York banks, they put pressure to change the system. And that's how we got the Fed. And the Fed, one way to understand the Fed is that it is basically a clearinghouse. ဟုတ်ပါပြီဒီဟာလေးကအမှန်မှန်တော့အဲ့ဒါဆိုဒီဟာလေးကိုပြန်ပြီးပို့ရှင်းလာမယ်လို့မြင်နေပေါ့နော် The loan certificate not really reserved but in financial files they can treat as another way of certificate. We're supposed to happen with this one after they become they serve but they accumulated. They got liquidated. Oh. No? Is it? No, liquidated ပေါ့လေ supposed to လား oh supposed okay အဲ့ဒါဆိုရင် supposed to အဲ့မှန်ဆိုဖြစ်လာ okay တော့ပါ supposed to ဆိုတော့အဲ့ဒါဘာထင်သွားလဲဆိုတော့အမှန်မှန်တော့ဒီဟာတခုမှမဟုတ်လေ तू ကလူရပြန်မရအောင်ချင်တော့ဆိုလူရပြန်ပြီးသိမ့်လိုက်တဲ့ဘော supposed to မေ့သွားတယ် supposed to ပေါ့ဘာဖြစ်လာလဲမေးတယ်ထင်တော့ဘာဖြစ်လာတဲ့လဲလို့ तू ပြောလိုက်တယ်ပေါ့နော်မျိုးလေးဒီဟာလေးနဲ့ပတ်သက်ပြီးအမှန်ဆိုပိုတရားတော့ရှင်းပါအောင်လဲဆိုဒီဟာလေးပိုနားလဲလာမှထင်တယ်ပေါ့နော်လဲဆိုဒီဟာပြန်ကြည့်ဆိုတဲ့ဘောလေးပေါ့မနေ့က reading နဲ့ပတ်သက်လာရင်ဒီဟာလေးမျက်စိပိုမြင်လာကြမယ်ထင်တာပဲမောင်လေးဝင်ရလောက်ပါအောင်ဒီဟာလေးနဲ့ပတ်သက်ပြီးမောင်လေးဘယ်လိုနားလဲပိုရှင်းလာလားမနေ့က reading နဲ့ဒီဟာလေးနဲ့ပြန်ပြီးဖတ်ကြည့်တာလေပြန်နားထောင်ကြည့်ရလေအဲ့ဒါဟိုသူကပြောတော့loan certificate နဲ့ go နဲ့ချိန်ပြီဆိုအင်္ဂါလေးသိညာမယ်လုံး certificate နဲ့ go နဲ့ချိန်တာမဟုတ်မောင်လေးဒီလား तू က clearing house certificate ကဒီမှာကွာဒီ clearing house certificate က go နဲ့ချိန်တာမှန်တယ်ဒါပေမဲ့ဒီ loan certificate က go နဲ့ချိန်တာမဟုတ် good collateral ကိုပြောတာ good collateral ဒီမှာပြောတာတခြားဟာတစ်ခုနဲ့သူကချိန်ထားတာပြောတယ်မျိုးဆွေနဲ့ပြောတာမဟုတ်နော် good collateral ဆိုတာကိုအိမ်တို့ဘာလို့အဲ့လိုပုံစံမျိုးပြောချင်တာသူတို့ဒီလုံကပြန်မပေးမနေပေးမယ်ဆိုတဲ့ဟာအနေနဲ့တိုင်းတာတစ်ခုကိုပြောချင်တာဒီမှာဆိုဒီလုံကမဆိုင်ဘူးမောင်လေးပြန်မှတွေ့တယ်ကိုဆိုပြီးတော့လေအဲ့ loan certificate လိုချင်အဲ့အိမ်ကြီးသူတို့အရင် account ပြင်ရမှာအဲ့လိုမျိုးဟုတ်တယ် collateral တစ်ခုပါမှရမှာပါပစ္စည်းပါမှရမှာဒီလိုကသူကမန်နေကမောင်လေးလည်းအဲ့လိုတငယ်ချင်းချင်းထားပါဒါပေမဲ့မောင်လေးလည်းယုံတော့အတိုင်းတာတစ်ခုပဲယုံမယ်ပေါ့နော်ဒါပေမဲ့မောင်လေး 100% ယုံဖို့ဆိုရင်မောင်လေးတကယ်လို့မပေးတော့ဆိုမောင်လေးမှလည်းဘာကိုပြန်သိမ်းပိုင်ခွင့်ရှိတယ်အဲ့ဒါမျိုးသူကလုံမှာပဲလေဘယ်တော့ပဲယုံဟုတ်တယ်ဟုတ်မောင်လေးကကားရှိတယ်အဲ့လိုဆိုရင်မောင်လေးကငါပြန်သိမ်းမယ်နေငါပတ်စံနေမချီးတာမပေးနိုင်နေကောင်နေကားဖြစ်နေအိမ်ဝင်ကသိမ်းမယ်အဲ့လိုတစ်ခုပေါ့နော်သူတို့ဘန်ကင်းလုပ်ငန်းတွေမှာလည်းသူတို့ကဘန်အချင်းတောင်လုပ်နေကြတာဟုတ်အဲ့လိုဆိုတော့တချို့ဘန်တွေမှာလည်းသူတို့ပိုင်ဆိုင်မှုတွေရှိသလိုသူတို့ရဲ့ဒီမျိုးတခြားတွေလည်းရှိနေပေါ့နော်သူတို့ရဲ့ဒီတခြားသူတို့ access တွေလည်းရှိအောင်ပါပေါ့နော်အဲ့လို access တွေကသိမ်းမယ်အဲ့လိုမျိုးတစ်ခုတော့သူတို့မှာရှိတယ်ပေါ့နော်နောက်တစ်ခုကပြောရတယ်ဆိုပါလို့ဒါလို့နေ့မှာ access တွေဘာမှမရှိဘူးဆိုတာနော်နေ့ကို access ကိုအမခံပေးရနောက်တစ်ယောက်လာရှာခဲ့အဲ့လိုပုံစံမျိုးပြောတာမရှိတယ်မြင်လားမသိ mutually ပါပြောတဲ့အကြောင်းတစ်ခုတော့ပြောလိုက်သေးတယ်ကွာမနဲ့ကွာဒီမှာဘာ access မှလည်းမရှိဘူးဒါပေမဲ့နေတစ်ဆက်ရှိတယောက်ခေါ်လာပြီးတော့သူတို့အမခံမြန်မာနဲ့ကိုချီးပေးမယ်အဲ့လိုပုံစံမျိုးလုပ်ထားတာမရှိတယ်မြင်လားမသိအဲ့လိုလည်းပြောတာသေးတယ်နည်းရှင်းလာလားမောင်လေးဟုတ်ကဲ့ပါမနက်ထအခါဒီနေ့ဟာလေးကိုပြောကြည့်ပါအောင်တစ်ချက်တော့ summarize လုပ်ပြပါအောင်ဒီနေ့ဟာလေးအမှန်တော့အားလုံးလို့နားလည်မယ်ထင်တာပဲ reading မှာပတ်သက်ပြီးတော့လေသူပြန်ပြောသွားတာဒုတိယတစ်ခါလည်းပြန်ကြည့်တာဖြစ်တဲ့အတွက်ပေါ့နော်ပြောကြည့်ပါမနက်ထအခါတောင်းခလားhello သူကြည့်ရ live ဒီဖုန်းအရှိမှမရှိဘူးဆိုတဲ့သဘောမှရှိတယ်ဟုတ်ပါထားပါ okay ညီမခင်တနာဟိုညီမမနေ့က reading နဲ့ပြန်ကြည့်ဖြစ်လာညီမhello ညီမကြားလားညီမဟုတ်မှာဟိုမနက်တည်းက class ရှိလို့မကြည့်ရသေးဘူးဒီကပဲဆိုထားလိုက်တယ်နော် okay မောင်လေးထုံးမြင့်ပဲလုပ်ပါတော့သူတို့တဲမမအောင်ဆိုမောင်လေးပဲအားကိုးရမယ်ထုံးမြင့်လုပ်ပါအောင်သူပြောချင်တာမှာဘန်တွေကသူက crisis ဖြစ်နေတဲ့အချိန်မှာ clearing house လုပ်လို့သူကပေးရဘာမှမရှိဘူးဆို private lender တွေကသူတို့ lab resort တွေကိုအာမခံထားပြီးတော့အဲ့ဒီပြဿနာကိုဖြေရှင်းကြတယ်ဆိုတဲ့ပုံစံမျိုးလားမှာဟုတ်တယ် lab resort ဆိုတာပြောချင်တာကွာနောက်ဆုံးငါဘယ်သူငါ့ကိုဖြေရှင်းပေးနိုင်လဲပေါ့နော်ငါ lab ဆိုတာနောက်ဆုံးပေါ့နော် resource ဆိုတာကွာဒီလိုမျိုးကိုငါ့ကိုပြဿနာအားလုံးဖြေရှင်းပေးနိုင်တဲ့ပုံစံမျိုးလေးပြောချင်တဲ့ပုံမျိုးပေါ့ခုနကမောင်လေးပြောသလိုပါပဲဟုတ်ပြီနော်အဲ့ဆက်ပြောအောင်ဆက်နာထားတာဒီမှာနောက်တစ်ခုအဲ့ဒီလေးတစ်ခုပြီးသွားရောမနေ့ကဒီလေးသွားကြည့်အောင် central bank မပေါ်လာဘူးနော်ဒီမှာဆို central bank ပေါ်လာပြီပေါ့နော်ဒါလေးကြည့်အောင် reserve notes as a liability ဟုတ်နော်စတင်သွား the Federal Reserve System okay the Federal Reserve System it was on the gold standard then so there's gold here okay and there are Federal Reserve notes
as a liability. And there's also bank reserves here, which are reserves. Okay. And the Fed also can run some credit intraday on its own books, something called Fedwire. That's what it's called now. Now it's electronic. Okay, Fedwire. By the way, this clearing system is called CHIPS. You'll read about that in Stigum. So there are two clearing systems. One is private, one is completely private, and one is public, Fedwire. So what happens in the real world is the CHIPS clears first, okay, and then Fedwire clears second, okay? And Fedwire is real money, okay? This is deposits at the Fed, okay? The ultimate. So you can have building up of overdrafts and balances, due tos, due froms during the day, okay? Just like this, okay? At the end of the day, okay, if you don't have a balance, if you don't have a positive balance at the Fed, so you're like this net from A person, you need to borrow from a member. You need to borrow from somebody else. Okay, that's what the Fed funds market is, which we're going to talk about next time. Okay, or you default. Okay, or you can borrow from the Fed. Borrow from the Fed. Okay, so there's net from A, net to B. Okay, this intraday credit that could be built up. And one way that you could settle this is basically for B to make a loan to A through the Fed funds market. Okay, that's one way. But if they can't find each other, or B's not willing to do that, no one's forcing them to do this, okay, then the Fed can make the loan itself. Okay. So these are discount loans. By expanding its own balance sheet. The Fed will do this, and you can see this on the balance sheet of the Fed. Some of these little loans to troubled banks, you can see this on the balance sheet. They're not very large. Typically, you're dealing with troubled banks, and they're constantly dealing with troubled banks. And every week one fails. You know, there's a lot of banks in the United States, so there's a lot of this, and there's whole divisions paying attention to this. It doesn't matter anything for the aggregate until there's a system of stress, just like the clearinghouse. Okay, and then the Fed can and does do what the clearinghouse did, except it's all legal. It's all legal. It's just expanding monetary policy. It's expanding both sides of its balance sheet in order to make there be more of the best money in the system. That's basically what Bernanke is doing. He's buying mortgage-backed securities. That's what he's doing. That's QE right there. Okay, so he's not just making loans to banks. He's actually buying securities from whoever has them. Okay, in the economy as a whole. This is not what the New York Clearinghouse would ever do. Okay, it's a club. Okay, the Fed has more people a member of its club, more member banks to begin with. Okay, throughout the country. But it also is willing to as in times of crisis, to basically lend to broker-dealers and buy mortgage-backed securities. That's what it is. That's what it has been doing during this continuing set of problems. So there's a sort of strict analogy between a private clearinghouse and a public clearinghouse here. They run on the same principles. They have different sets of membership, different rules, different priorities, but the actual mechanics are very much the same. ဟုတ်ပါပြီဒီဟာလေးကအမှန်မှန်တော့သူကအရင်တော့ဒါအရင်တော့အဲ့ဆိုဒီ central bank မရှိခင်တော့ဒီ clearing house ရဲ့ operation နဲ့ပေါ့နော်အခု central bank လည်းပေါ့နော် central bank တစ်ဖက်ပေါ့နော်ဒါဒီ Federal Reserve လည်းပေါ်လာရောဒီလိုမျိုးသူတို့ရဲ့ operation ရဲ့ similarity ပေါ့နော်ဘယ်လိုလေးရှိတယ်ဆိုတဲ့အကြောင်းသူပြောထားတယ်ပေါ့နော်တချို့ဒီ2009 financial crisis မှာဆိုလောက်သွားတဲ့ဟာလေးသူပြောသွားတယ်ပေါ့နော်ဒီလိုမျိုးဒီမှာသူ့ရဲ့ balance sheet နှစ်ခုလုံးသူက
ဖြန့်လိုက်တဲ့ပုံစံမျိုးကိုပြောချင်တယ်ပေါ့နော်တကယ်လို့ဒီတော့ဆို financial crisis ဖြစ်ပြီးတော့သူကိုယ်တိုင်ကဒီ mortgage backed security ဆိုတာကအဲ့ဒါတွေနဲ့ပတ်သက်တာကိုပြန်ဝယ်တယ်ဆိုတဲ့ဟာတော့သူလုပ်တယ်ပေါ့နော်အမှန်ဆိုဒီလိုမျိုးသူတို့လုပ်လိုက်တဲ့ operation ဒါ QE လို့ပြောပါတယ်လား QE ဆိုတာအဲ့ဒါဆိုတစ်ခါတော့ quantitative easing ဆိုပြီးပြောပါရလားသူက minus ကဒီ market က struggle ဖြစ်နေတော့သူကအဲ့ဟာတွေသူပြန်ထိန်းလို့ရအောင်သူကိုယ်တိုင်ဝင်ပြီးတော့ market မှာသွားပြီးသူကိုယ်တိုင်သွားဝယ်တယ်ဆိုတဲ့ဘောကိုပြောချင်တာကွာဒီမှာဆိုရင် central bank ကနေသူအဲ့လိုတော့လုပ်တယ်ပေါ့နော်လိုအပ်တယ်လို့ဒီမှာဆိုရင်ဒီ clearing house ကမှဆိုအဲ့လိုမျိုးဟာတွေလုံးမှာမဟုတ်ဘူးဆိုပြီးတော့နည်းနည်းပြောသွားတဲ့ပုံစံမျိုးပေါ့နော်ဒီမှာဆိုရင်ဒီနှစ်ခုလည်းရှင်းပြထားတယ်ပေါ့နော်ဒီအခုတော့ဒီ clearing house တွေကမရှိတော့တာမဟုတ်ရှိတုံးပဲဒါပေမဲ့သူကအခုလို့ဆို chip လို့ခေါ်တယ်ပေါ့နော်ဟိုတနေ့အဲ့လိုဆိုဒီဟာလေးကိုသွားပြီး Google ကြည့်ပါလား chip ဆိုပြီးတော့တွေ့တယ်ပေါ့နော်ဒီဟာရှိတယ်ပေါ့ဒီ system နဲ့မရှိဘူးမဟုတ်ဘူးဒီရှိတုံးပဲဒါပေမဲ့ဒီ system ကပြောချင်တာနည်းနည်း private ဆန်တယ်ပေါ့နော်သူရဲ့ဒီ banker စင်သူနဲ့ငါကို club လေးပေါ့တဲ့မှာတော့ VIP club ပုံစံမျိုးလေးပေါ့ banker တွေတည်တံ့အတွက်သူတို့နည်းနည်းတော့နည်းနည်း site ကြီးပြီးတော့နာမည်ကြီးတဲ့ band တွေစုထားတဲ့ဟာမျိုးလေးပြောချင်တယ်ပေါ့နော်သူကဒါ chip clearing ပုံစံမျိုးပေါ့နော်ဒါဒီမှာဆိုလည်းရှိတယ်ပေါ့နော် chip နဲ့ LS ပြပေးမယ်ခုနကသူရဲ့စကားလုံးနှလုံးမှာဒီ LS ဆိုအခုလိုတော့ဆိုမျက်စိတဲ့ညမှာဒီ chip ဆိုတဲ့ဟာလေးရယ်ဒီနောက်တစ်ခုကဒီ chip fat wire oh sorry chip and fat wire သူတို့နှစ်ခုလုံးအမှန်ဆို clearing လုပ်နေတာပဲ clearing လုပ်နေ fat wire လည်း clearing လုပ်နေတယ် chip လည်း clearing လုပ်နေတယ်ဆိုတော့ဒီမှာဆိုရင် fat wire ပို့ပြီး public sun လို့ပြောတာတယ်ပေါ့နော် public sun က ban နေတိုင်းလို့ကအဆက်ရှိတယ်ပေါ့နော်လူတိုင်းလို့ကသူ့ကိုဒီဟာလေးကိုလာပြီးတော့ central bank ကိုတိုင်းဆိုတာလောက်ထားတဲ့အတွက် ban လို့ပါရတယ်ဒါပေမဲ့ဒီ chip ကကြာတယ်လည်းပြန်မယ် private sun တယ်ပေါ့နော်ဘယ်လိုပြောရမလဲဒီအားလုံးလုံးမပါဘူးနည်းနည်းနာမည်ကြီးပေါ့နာမည်ကြီးပြီးတော့တေးချလေးလို့ရှိရဟာလေးတွေပါတယ်ဆိုတဲ့ဟာမျိုးလေးသူပြောချင်တယ်ပေါ့နော်သူတို့အားလုံးတွေကဘာလုပ်နေကြလဲ settlement လုပ်နေကြတာပဲတရားနေတရားကွာအဲ့လိုမျိုးလုပ်နေကြတာပဲ intraday ဆိုတာကပြောချင်တာဒီနှစ်ပိုင်းလုပ်ချင်တော့မယ်ဒါမှမဟုတ်လဲတရက်ကုန်ပြီလို့မယ်ဒါမှမဟုတ်လဲ real time လုပ်ချင်တော့မယ်အဲ့လိုမျိုးဟာတွေလုပ်နေတဲ့ဟာလေးကိုသူပြောချင်တယ်ပေါ့နော်ဒီမှာဆို netting လုပ်တာနဲ့ပတ်သက်ပြီးတော့ဟိုတနေ့က LSO ဒီ netting နဲ့ပတ်သက်ပြီးတော့တယောက် share တာပါရောလားမောင်လေးဝေးရန် share ရတယ်ဟုတ် netting နဲ့ပတ်သက်ပြီးတော့လေအဲ့ဆိုနည်းနည်းစဖြစ်တယ်ဆိုရင်မဖတ်သေးဘူးလေပြီးသွားရင်လည်းဆိုဒီနောက်မှနည်းနည်းဖတ်ကြည့်ကြတာပေါ့ netting နဲ့ပတ်သက်ပြီးတော့ပြောရတဲ့ဟာတွေတခုလေမောင်လေး share တာပါရောတယောက် netting နဲ့ပတ်သက်ပြီးတော့တယောက်okay ဒီဟာလေးပေါ့နော် settlement နဲ့အခုလည်း chip တွေပါလာပြီဆိုတော့လည်းဆိုဒီဟာလေးနောက်ထပ်နေဖတ်ကြမယ်နော်ဒီဟာလေးပြီးတော့မြင်ကြည့်အောင်ဒီနေ့ဒီ central bank cooperation ကိုကြည့်မယ်ပြီးသွားရင်ဒီ settlement တွေပါပြီးသွားရင်အဲ့ဒါလေးတစ်ချက်တော့ဖတ်မယ်ပေါ့နော်အဲ့ဒါဆိုပြီးသွားရင်မတ်စုနေနေမောင်လေးညီမလေးလည်းအားရဖတ်တာပါလို့နော်ဒီဒါထားပါဟုတ်ပြီဒါလေးလည်းပြန်ပိတ်လိုက်မယ်နော်ဆိုရင်ဒီမှာ notification တက်လာတော့နော်ဟုတ်ပြီဒီဟာလေးတော့ဒီဟာလေးနဲ့ပတ်သက်ပြီးနားလည်ကြလားမောင်လေးညီမလေးတို့နည်းနည်းရှင်းလားရှုပ်နေလားအဲ့ဆိုရင်တော့အဲ့ central bank ကျတော့အဲ့လို clearing house loan certificate လို့အဲ့လိုမျိုးဟာရှိလားသူကရောအဲ့လိုကြီးပေးတာရှိတာပေါ့သူကိုယ်ကဒီမှာလေဒီမှာ discount တဲ့လုံးစားအဲ့နည်းနည်းစင်နေမောင်လေးဒီမှာဆိုသူကိုယ်ကတွေ့ဟာလေပြီးတော့သူအဲ့လိုလေးနာမကသေးဘူးပေါ့နော်နောက်တစ်ခါသူဘာလုပ်လဲဆိုတော့သူက market တွေကဝင်ပြီးတော့သွားပြီးတော့ဝယ်ပေးရပုံစံမျိုးလေးဒီမှာဆိုရင်လေသူကိုယ်တိုင်ကတော့လုံးဝ buyer အနေနဲ့လိုချင်လို့အဲ့လိုသူဝင်ထည့် QE လောက်ပါရတာပြောပါရလား QE ဆိုတဲ့ပေါ့မှတ်မိလားမသိဘူးတကယ်လည်းပြောကြရတယ်လေအဲ့လို operation ဟုတ်မှတ်မိသူက clearing house operation အပြင်တခြား operation တွေပါသူလုပ်ရတဲ့ပုံစံမျိုး clearing house plus import other features အဲ့လိုပြောလို့ရတယ်ပေါ့နော်တခြားဟာတွေလုပ်သေးတယ်အဲ့လိုပုံစံမျိုးနည်းနည်းမြင်လာတာမောင်လေးဟုတ်ကဲ့မောင်လေးထုတ်မြင်မောင်လေးဆင်ပြေလားဟုတ်ကဲ့မှာဆင်ပြေမှာညောနည်းနည်းနားလေလားဘယ်လိုလဲပို့ရှုပ်နေလားချုပ်တင်ဟာလေးတွေရှိလားအဲ့မှာ fat wire ဆိုတာပြောရလဲလား fat wire ခုနက clearing house ဟုတ်တယ်ဟုတ်ရှိတယ်ဟုတ် clearing house လို့ပဲဒီ fat တွေကဘယ်လိုလုပ်ကြလဲအခုလောလောဆယ် correct system ကွာ clearing house system ကြတော့အရင်တော့ဟာအခုလောဆယ်ပြန်ခေါ်တယ် chip လို့ပြန်ခေါ်တယ် private ဆန်တယ်ပေါ့နော် fat wire ကြတော့ public ဆန်တယ်လုံးဝဒီနိုင်ငံတော်လူရအဆက်ရှိတယ်ပေါ့နော် chip ကကြတော့လူတိုင်းလို့အဆက်မရှိဘူးလို့နှစ်ခုလုံးက settlement system နေပြီလား settlement လုပ်တဲ့ဟာတွေလေပြီး netting နဲ့ settlement ဆိုတဲ့ဟာတွေခုနကလည်းဆိုပြောပါပို့လာပေးတဲ့ဟာတွေလေအဲ့ဒါတွေလုပ်နေတဲ့ဟာနှစ်ခုလုံးပဲဒီကကြတော့ဒီ prepared research system တုံးနေဒီဟာကြတော့လုံးဝဒီ clearing house ပေါ့နော်ခုနက New York ဆိုပါအဲ့လိုမျိုး club လေးပေါ့နော် VIP club လေး private ဆန်နေဆိုပြောရတဲ့ပုံစံမျိုးလေးတူဒီနှစ်ခုတူပဲဒါပေမဲ့ဒါကပို့ပြီးတော့ public ဆန်နေပို့ပြီးတော့စလေးရမယ်ပြောမလဲဒီဟာကပို့ပြီးတော့နောက်ဆုံးဒီနှစ်ခုကြည့်မယ်ဆိုရင်ဒီဟာကပို့ပြီးတော့ဘယ်လိုပြောရမလဲဘယ်လိုပြောလို့ရလဲဆိုတော့ तू ပို့ပြီးတော့ hierarchy နဲ့ဆို तू မြင့်နေပေါ့နော်သူ့ရဲ့အောက်မှာ तू ရှိတဲ့ပုံစံမျိုးပုံပြောရတာမြင်လာနည်းနည်းမတူအောင်မဘူးရှိတာမပါကြပါဟုတ်လားတူအောင်ပါဖြစ်လေကြည့်တယ်လို့ပဲမတူလဲတူအောင်မပါရှိလဲဆိုလို့မ
မဟုတ်အဲ့ဒါဆိုမှပြောနေတာဒီကွာဖတ်ပါရဆိုတာကအမှန်မှန်တော့ Federal Reserve Central Bank ထားပါတော့အဲ့ဆိုအင်းညဆို Federal Central Bank လောက်လာတဲ့ဟာပေါ့နော်ဒီ chip ကကြတော့ Central Bank လောက်လာမှာမဟုတ်ဘူးသူကဘယ်လိုဆိုဒီသူဘန်ကချင်းချင်းသူပေါ့နော်ဒီဘန်နဲ့ဒီဘန်ဘန်3 5ခုပေါင်းပြီးလောက်လာတဲ့ဟာဒါတက် okay ဒါကလော private ဆန်နေဒီဟာကြတော့လုံးဝသူကဖက်ကိုရိုင်းတော့အစိုးရပါမယ်အကုန်လုံးပေါ့နော် Central Bank အနေနဲ့လုံးဝသူကအဲ့လုပ်ပြီးတော့လိုချင်လိုသူ့မှာလောက်ပါငွေနေရှိတယ်ပေါ့နော်အဲ့လိုမျိုးလုပ်လာတဲ့ဟာမျိုးသူကပို့ပြီး public ဆန်နေပေါ့နော် government entity နဲ့ပို့ပြီးတော့ဆန်နေဆိုတဲ့ပေါ်ပြောရတာ hierarchy အနေနဲ့ကြည့်မယ်ဆိုရင်လို့ပြော hierarchy ဆိုတာကဘယ်သူမြင့်လဲဘယ်သူနှိပ်လဲဆိုတော့ကြည့်မယ်ဆိုရင်ဒီဟာမြင့်တယ်ဒီဟာနှိပ်တယ်ပေါ့နော်အဲ့လိုပုံစံမျိုးပြောချင်တာ power အနေနဲ့ကြည့်မယ်ဆိုရင်ပြောချင်တာနည်းနည်းရှင်းလာလားမီးတခြားလူတွေရောရှင်းလာလားနည်းနည်းဒီဟာလေးနောက်တစ်ခါ newspaper ဖတ်လိုက်ဖတ်ဝါရတွေပဲမြင်ရမယ် chip တို့ဖတ်ဝါရတွေကခဏခဏမြင်ရမယ်စကားလုံးလေးကိုမျိုးစီတယ်မှာရှိသေးချင်တယ်ပေါ့နော်ဒါကိုပြောချင်တာဒီမှာသူတို့ဘယ်လိုလုပ်ကြလဲ clearing တို့ settlement နဲ့ပတ်သက်ရင်ဒီနှစ်ခုကမဖြစ်ပေါ့နော်ဒီ US မှာပဲဖြစ်ဒါမှမဟုတ်လည်း international money market မှာဖြစ်ဒါမျိုးတွေအရင်သုံးတယ်ပေါ့နော်ဒီ fed fund market အောင်ရှိတယ်ပေါ့နော်ဒီ fed နဲ့ပတ်သက်ပြီးတော့ခုန clearing house ကိုတရား clearing house တွေလုံးနေပါဖြစ်မလား fed fund market သူက clearing house တွေကသူက certificate လုံထုတ်တယ်လို့ပဲဒီ fed fund မှာလည်းသူတို့အဲ့လိုမျိုးကိုအဲ့လိုမျိုးဟာလေးကိုရှိတယ်ပေါ့နော်အဲ့လိုမျိုးလေးရှိကြတယ်တယောက်တစ်မျိုးစီပေါ့နော်ဒါအရင် concept တွေအရင်ညားနေခဏထားလိုက်ပြဿနာမရှိဘူးအဓိကသူတို့က Central Bank မှာသူ့မှာရှိတဲ့ operation တွေအများကြီးရှိတယ်ပေါ့နော်အဲ့ဒီမှာဒီ chip ဒီဟာကသူတို့ဒီဟာတစ်ခုလိုပဲပြောထားပေးလိုက်နော်အခုလို့ဆိုရင်အဲ့လိုနည်းမှတ်မယ်ဆိုရင်ပေါ့နော်ဒီစကလုံးလေးကိုမြင်မြင်မှုဝါရပေါ့နော်ပထမဆုံးသင်နေဟုတ်ပါပြီနောက်တစ်ခုသွားရအောင်မောင်လေးခုနထက်အောင်ကပါမေးဖို့လည်းမသိမောင်လေးမဟုတ်ဘူးမကျွန်တော်ခုနစရဲကကျွန်တော်ဘာမှမကြားတော့တာခုနကမှကျွန်တော်ပြန်အမကိုပြန်ပြီးအသွေးလောက်ခံပြီးတော့မှကြားလက်ပြတာဘာမှလည်းမကြားတော့အမပဲပိတ်ထားတာကျွန်တော်ပဲမကြားလားပေါ့ကျန်းစုတွေတန်းလည်းမကြားဘူးဗီဒီယိုလေးတစ်ခုပြောင်းသွားဟုတ်လားအဲ့ဒါလည်းတမ်းမကြားဘူးအဲ့ဒါဆိုမသိဘူးမဟုတ်ကျွန်တော်ဘက်ကဖြစ်တာဖြစ်မှာ line โอเคအဲ့နောက်တစ်ခုမယ်နော်ဒီဟာလေးရောရှင်းတယ်ဟုတ်လားဒီဟာလေးလေနည်းနည်းရှင်းလား Okay မဟုတ်ရှင်းပါပြပါသွားအောင်နော်ဒီ cooperation ဆိုဘယ်လိုလုပ်ကြလဲဆိုတော့ကြည့်အောင် What can kill a clearinghouse? This is there. What can kill a clearinghouse, if you're thinking about this, is that people withdraw their gold and they say, "I need that gold and I can't participate anymore." Now, why would they do that? Why would they do that? We make a distinction here between an internal drain and an external drain. We're going to develop these things throughout the course. Okay, if the internal drain comes from the fact that somewhere inside the country somebody wants cash and you have to pay them cash. Okay, the clearinghouse can sort of sort that out with these sorts of mechanisms here. But if there's an external drain, okay, that is the Bank of England, okay, or some foreigner that wants the money that is a higher level than this, okay, that can kill your clearinghouse. That can kill your clearinghouse. And it has killed clearinghouses in the past. Similarly for central banks. That if there's an external drain, okay, and your people are coming to you, foreign central banks are coming to you with Federal Reserve notes and asking gold for them, you can run out of gold, okay? Because you don't have gold covering all of this thing. You could run out of gold. And when you run out of gold, what do? Okay, you suspend payments. That's the word, suspend payments. Meaning, I'm not going to pay you gold anymore. I know these were promises to pay gold. I changed my mind. It's not true, okay? I will pay you gold some time later, okay, in the future. I promise I'm really going to do this, but I can't really tell you exactly when, okay? At the moment, I'm suspending payment. I'm not going to make good on my promise to pay these things in gold. That's like, that's suspending the exchange rate fix with gold, okay? This idea that you're going to maintain par, the mint par with gold. And all central banks do this from time to time. Okay, the Bank of England did this periodically. When there's a crisis, you can handle it. If it's an internal crisis, you can sort of handle it by expanding your balance sheet. Okay, but if your whole country is losing reserves, the only way to get elasticity is to eliminate the constraint, is to eliminate the discipline
by going off gold. Okay, and unless you can get all the other central banks to agree to act as a clearinghouse and mutually expand. All of us together. All of us together. You see that? One layer higher. It's not just the United States, it's everyone. And I mention this because that is what is happening in the world today. Okay. Have you noticed what's happening? Draghi says, we are going to do QE. Bernanke says, we're going to do QE. Okay. The Bank of England has already been doing this. Switzerland has already been doing this. Bank of Japan yesterday in the FT was talking about this. There are only 5 central banks that matter. Okay. And those are the 5. And they're all, I don't know whether they met in a room like the New York bankers and agreed to this, but they're acting in concert. Whether they are doing this on purpose in a formal agreement or not. Okay, they're all expanding at the same time. So there's not going to be any external drain. There is no external. The Martians are not yet doing business with us. Okay, once these 5 central banks are in cahoots about this and are expanding, that's the whole world monetary system is expanding, and that's what's going on right now. This is pretty incredible. This is pretty incredible. I don't know what they're worried about, but they must be worried about something. That this is a pretty big move to coordinate that kind of action. They're acting just so you see one layer up. This is the point. One layer up is the world as a whole. Okay, and they're operating jointly to expand their balance sheet. They're doing what the IMF basically can't do. Right? The IMF has to get all of its members to agree in order to expand the outstanding SDRs. Okay, and you never can get that because the U.S. will never say yes or something like that. But the central banks, the C5, okay, they can do this by themselves privately, as a private arrangement, leaving the whole rest of the world out of this plan, just like the New York City bankers. Okay, so expect there to be complaints about this. Okay, in the rest of the world, that somehow the big central banks, okay, the central banks are taking care of each other, okay, and not us. Okay, there's going to be complaints about that. So watch the FT pages. That's where they'll be. Okay. Central bank can be understood and nothing more once beyond the clearinghouse. A kind of regularization and strengthening of the central house system that goes the extra step or blah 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 different between these certificate clearance. However, the central bank offer different what differs are quite from clearinghouse in the following aspect. Kuna discount that the high line go deposit the lame the high lame the high loan on the mobile trade from home. Clearinghouse can be broken by any implement the whole reason renaming clearinghouse no for gold, whereas central bank cannot be broken by internet post because they have their own level as a members of Visa. They far central bank informal organization or central bank formal organization. Central bank print their own money, whereas central bank cannot print their own money. The Harlem so the clearinghouse never had useful apply for their member in the first, whereas central bank had as a direct Ta-da! Mamare. Clearinghouse can be broken by any internet drain, external drain, brain drain, so you have a drain, so I go much the Halley, Coron told like drain to twice, Raga. She didn't ye by any tower upon a million, ye then get a body column, tookness out tower upon a million and drain to this, and the business. However, tell the baby now, a money down can't anybody, money town can't anybody. Got thing is about okay, the Halina but the very same one, you know. Paramount in a bioame swing to our Paramount the clearinghouse Raquana Bidwine, Central Banks Rale, Federal Reserve because Central Banks Rale to the clearinghouse here, Portally Yabona, Port him a sheep on the middle of your Harry, the clearinghouse of the Harry to alone it, the other Adina Macata operation alone it, that check. I know about your dollars or
သူနိုင်ငံမှာကလေးဆက်နေဘန်နေအားလုံးကသူ့နိုင်ငံမှာသူကိုယ်တိုင်ဘန်နေတစ်ခုချင်းရှိတာဖြစ်တဲ့အတွက်ပေါ့နော်သူ့နိုင်ငံ internet problem တွေကတော့သူကနည်းနည်းဖြေရှင်းလို့ရတယ်ဒါပေမဲ့ international ဖြစ်လာတဲ့ခါမျိုးကြာရင်သူဘယ်လိုလုပ်မလဲပေါ့နော်ဘယ်လိုဖြစ်သွားနိုင်လဲဆိုတဲ့သဘောသူပြောတာတော့ဒီမှာဆိုသူမာရှန်နဲ့တောင်ပြောတယ်ဆိုတော့ဒါအင်္ဂါကျော်ကလူတွေမလာသေးဘူးပေါ့နော်ကိုရီးယားဒီကဘာမှာရှိလူတွေကိုစပွဲလုံးနေဆိုတော့ကွာအဲ့တော့သူဟာတာနေနဲ့ပြဖြစ်ပြောရသေးတယ်သူနောက်တစ်ခုဘာပြောချင်လဲဆိုတော့တကယ်လို့clear house ကအောက်မှာရှိတယ်ဒီ central bank ရဲ့ဒုတိယလေသူ့ရဲ့အပလေယာမှာရှိတာဖြစ်တဲ့အတွက်တကယ်လို့နိုင်ငံစီးပွားရေးအင်အားကြီးတဲ့နိုင်ငံနိုင်ငံ central bank ကဒါသူတို့ဒီ chip လို့စစ်စတာမျိုးလုပ်နေရောအဲ့လိုမျိုးဆိုရင်အဲ့လိုမြန်မာနိုင်ငံလိုမျိုး develop country လို့မလေးရှားလိုမျိုး developing country လို့ပုံစံမျိုးပေါ့မြန်မာနိုင်ငံအမှန်ဆို under develop country လို့ပြောလို့ရတယ်ပေါ့နော်မလေးရှားက developing country ပေါ့ develop country တောင်မဟုတ်သေးအဲ့လိုမျိုးတွေဆိုရင်ကွာပြောချင်တာဒီလိုမျိုးအဲ့လိုနေမျိုးဆိုကိုယ့်ရဲ့ country bank လိုမျိုးဖြစ်သွားပြီကွာပြောချင်တာဟုတ်တယ်ဟုတ်US တို့ Japan တို့ Europe တို့သူတို့တွေကကြာဒီ European Union တို့အဲ့လိုမျိုးတွေကွာ European Union မှာလည်း Central Bank ရှိရမလားသူတို့တွေနိုင်ငံကြီး G5 ပေါ့နော် G5 တို့ G20 တို့လိုမျိုးကြားဖို့မှာပါလို့ power စစ်အင်အား power ကောင်းတဲ့လူတို့နိုင်ငံရေးစီးပွားရေးအင်အား power ကောင်းတဲ့လူမျိုးအုပ်စုလိုက်သူတို့ club လေးလို့ chip system လေးမျိုးသူတို့လောက်ထားရင်ရောကိုရီလိုတော့ကcountry bank လိုမျိုးငမွဲလေးတွေလို့ပေါ့နော်ငမွဲလေးတွေကဘယ်လိုလုပ်ခွင့်လန်းရမှာလဲ complaint တက်ကြမှာပဲဆိုတဲ့အကြောင်းသူပြောတာမြစ်စစ်မြင်လာတာလေအဲ့ဆိုတော့တော်တော်လေးမြင်သွားတယ်။ဘာလို့ညီမလေးတို့ကမြင်လားမသိဘူးတရားလားဟုတ်ပါအောင်တရားလားဘယ်လိုမြင်သွားလဲပြောပြတယ်။မမြင်ဘူးမဟမ်မမြင်ဘူးလားမမြင်ဘူးနောက်တရားလားနောက်တရားထပ်အောင်ငါမြင်လာမှာလေကြည့်ရအောင်ဘယ်သူမြင်လဲသူတို့အချင်းချင်းစောင့်ရှောက်နေတာမျိုးအဲ့ဒီပဲနားလေကျန်တာအမပြောရတာဟုတ်ပြီ Okay let's ပြန်ပြောမယ်နော် Okay clearing house ကိုနားလဲဒီလက်ထောင်မှာ clearing house ကိုနားလဲလူပဲနေရှိတယ်ကြည့်အောင် clearing house okay အဲ့ဒါမျက်စိထဲမှာ hierarchy အနေနဲ့ပြမယ်နော် clearing house ကသူကအဲ့ဆိုရန်ကုန်မှာဒီပဲနေမယ်ရန်ကုန်မှာရှိတဲ့ဘဏ်ကသူတို့ clearing house ဖောက်တဲ့ပုံစံမျိုးလေးဒါ clearing house အဲ့ဒီရှင်းလားအဲ့ဒီရှင်းလားရှင်းလက်ထောင်မှာလို့ဟုတ်ပထမတော့ကွာဒီဟာရအောင်နားလဲဖို့ဆိုရင် clearing house ကိုရင်ဆုံးနားလဲရမယ် clearing house ကရန်ကုန်မှာရှိတဲ့ဘဏ်နာမည်ကြီးတဲ့ကမ္ဘောဇဘဏ်တို့ CB ဘဏ်တို့ဒိုမဘဏ်အဲ့ဘဏ်ကို3ခုနဲ့ပဲဖွဲ့ရတယ်သဘောမျိုးရှိတယ်မြင်လိုက်ဟုတ်တယ်ဟုတ်သူတို့ချင်းသူတို့လုံးနေကြတာသူတို့ဒါ private လုပ်နေကြတဲ့ဟာမျိုးဒါ chip ဖြစ်သွားပြီပေါ့နော်ဒါတစ်ချက်နောက်တစ်ချက်ကဖတ်ဝါရဆိုပါအောင်မြင်နေလဲဆိုတော့ဒီအဲ့ဘဏ်တွေအားလုံးရဲ့တခြားဘဏ်တွေအားလုံးလည်းပါတယ်သူတို့ကိုယ်တိုင် government လည်း represent လုပ်တဲ့ပုံစံမျိုးလေးသူတို့ရဲ့ဒီခုနကဒီဘဏ်3ပကံပေါင်းရတဲ့နည်းနည်းမြင့်တဲ့နေရာမှာရှိတဲ့ပုံစံမျိုးပေါ့နော်အဆင့်1နဲ့3နဲ့ခွဲအောင်ဒါလုံးဝ0 level မှာရှိတဲ့နေရာပေါ့နော်ပြောရင်တစ်ချက်အဆင့်မြင့်လာတယ်ပေါ့နော်အဲ့ central bank ပါလာတဲ့ဟာမျိုးဆိုဖတ်ဝါရတို့ central bank ပါလာဆိုတော့ဒါ clearing house လိုမျိုးပဲဒါပေမဲ့သူပို့ပြီးတော့ကျေပြန့်တယ်ပို့ပြီးတော့သူ့မှာ authority များတယ်သူလုပ်ပိုင်ခွင့်များတယ်ဆိုတဲ့ပုံစံမျိုးဒုတိယနေရာပုံစံမျိုးအဲ့ဒီမြင်လာတယ်နည်းနည်းဟုတ်ပါဘူးမြင်နေမှာဟုတ်ကဲ့ပါမြင်လာအဲ့ဒီဟာမြင်သေးဘူးလားညောင်းမယ်မြင်နေမှာတခြားလူရောညီမခင်တရာအောင်မြင်လာလားဟုတ်မြင်တယ်မကဲမင်းရောမြင်လာလားမင်းရောဒါဒုတိယ level ဖြစ်သွားပြီနော်ဒါရန်ကုန်မြို့ထဲမှာကိုတနိုင်ငံလုံးဖြစ်သွားပြီမြင်လာလားခုနကလည်းတနိုင်ငံလုံးနေတော့ပြောလို့ရတယ်ဒါပေမဲ့တနိုင်ငံလုံးနေမှာသူကလုံးဝကွာသူတို့ပါဝါကြီးလူ900ပဲဖွဲ့ရတဲ့အဖွဲ့နဲ့လူဆိုးတွေကအကလုံးပေါ့နော်အင်အားမရှိမယ်အားလုံးစုပေါင်းနဲ့ဖွဲ့တဲ့အဖွဲ့ကြီးဘယ်လိုမျိုးမရှိရမြင်လာလားမရှိရမှာဒီနှစ်ခုရင်တော့နားလဲရမယ်ပထမဆုံးကဖတ်ဝါယာဆိုတာဖတ်ဝါယာကိုနားမလဲရင်ဒီပေါ့နော် clearing house ဆိုတာဘာကိုပြောချင်လဲဒီ central bank ကလည်း clearing house နဲ့တူတူပဲဒါပေမဲ့သူကနည်းနည်းနေရာမြင့်နေပေါ့နော်သူကိုယ်တိုင်တခြား clearing house operation နဲ့အပြင်တခြားအများကြီးလည်းသူလုပ်နေတယ်ဒါဒုတိယ step ပေါ့နော် step 1 step 2သူတို့နှစ်ခုက hierarchy ဖြစ်နေတယ်နော်သူကအောက်ဆုံးမှာဒီ clearing house ရှိတယ်ဒုတိယနေရာမှာ central bank ရှိတယ်ပေါ့နော်တတိယနေရာမှာဘာကိုပြောချင်လဲဆိုတော့ဒီနေရာမှာဆိုရင်ကဘာအားလုံးမှာရှိတဲ့ central bank တွေကို class တစ်ခုအနေနဲ့မြင်လိုက်ခုန chip လိုမျိုးမြင်တာခုနရန်ကုန်က central bank တွေရန်ကုန်က bank တွေပဲလဲဆိုပြောနေမလားအခုကျတော့ US က bank US က central bank UK က central bank Japan central bank မြန်မာနိုင်ငံ central bank အဲ့ club တွေမပါနိုင်ဘူးပေါ့နော်ငမွဲတွေဖြစ်နေလို့ပေါ့နော်ချမ်းသာတဲ့ country bank တွေအကုန်စုလာတဲ့ club တွေတစ်ခုလိုမြင်လိုက်သူတို့ချင်းသူတို့မျက်နှာตาပေးနေကြတဲ့ပုံစံမျိုးတွေမြင်လာလားအဲ့လိုဆိုရင်အဲ့လိုဆိုလို့မြန်မာနိုင်ငံလိုငမွဲတွေဟာတွေကဘယ်လိုဖြစ် country bank လိုမျိုးပုံစံမျိုးနေရာမရှိနေဘူးလားဟိုတနေ့ကမနေ့ကဖတ်တဲ့အရာဆိုရင်မြင်လာလားမြင်သေးဟုတ်ကဲ့မမြင်လိုက်မညီမခင်တနာကိုဒီမျိုးမြင်လာလားကလေးတွေနည်းနည်းမြင်လာလားမြင်သေးဘူးလားမဟုတ်ပြောလေဟိုကတကယ်မြင်ပြီးတော့ပြောကြည့်တော့လေဟိုပါလေအဲ့နိုင်ငံတစ်ခုကိုမကူညီဘူးတော့ဘယ်လိုမျိုး
Okay အဲ့ဒါပြောပြ Okay ခင်ဗျားတို့အကြောင်းသားတွေတော့အကြောင်းသားတွေပဲပြအောင်စာရမ်းတော်တဲ့အကြောင်းသား9ယောက်ကစာမညံ့တဲ့လူတွေအပေါင်းအသင်းလုပ်ချင်မလားပြောကြည့်ပါမရောက်ပါဘူးဟုတ်တယ်လေလုပ်ချင်ဦးလေဟုတ်တယ်ဟုတ်ငါတို့ကစာလုပ်တယ်လေလောက်ချင် ပုံမှန်ပုံနေနဲ့ဆိုရင်ကွာစာရမ်းတော်တဲ့လူတွေကသူတို့တကယ်လို့ကိုသူတို့စာလုံးနေသူတို့မှာသူတို့ရဲ့ method တွေရှိရသူတို့လုပ်နေရတဲ့ဟာရှိသူတို့ efficiency ဆိုတာရှိရကွာစာမလို့လူတယောက်ကလာပြီးဝင်လာအဲ့ group တွေလာဝင်သူတို့ဟာပို့ပြီးနေသွားတယ်မျက်နှာဆိုတာမရှိဘူးသူ့ကိုစောင့်နေရတယ်ပြီးတော့အဲ့လိုမျိုးဟာတွေမြင်ဘူးလားတခါတော့ကြုံဘူးလားအဲ့လိုမျိုး experience လေတူရစုတာဟုတ်တယ်ဟုတ်တယ်အဲ့လိုပါတူရစုတာအဲ့လေးလာဆိုတူဖို့မြင်ရတယ်ပြန်ပြမယ်ပထမဆုံးချက်ဒီတော့သူတို့စာတော်လူတွေပဲပေါင်းလာတာဖြစ်တဲ့အတွက်အဲ့လိုမျိုးစာညံ့လူတွေတော့မခေါ်ကျင်ကြဘူးเนาะအဲ့လိုမျိုးပုံစံမျိုးတရားဆိုရင် clearing house ဆိုတာစာတော်လူတွေပဲပေါင်းလာတဲ့ဟာမျိုးတစ်ခုမြင်လိုက်ပေါင်းလာလိုက်မြင်လိုက်စာတော်ရဲ့ band တွေပဲအားလုံးပေါင်းလာတဲ့ဟာမျိုးမြင်လိုက်ပြီးစင်မှာ quality ကောင်းတယ်နာမည်ရတယ်လုံးဝနည်းနည်း famous ဖြစ်နေတဲ့ band တွေအားလုံးပဲပေါင်းလာတဲ့ပုံစံမျိုးမြင်လိုက်မြန်မာနိုင်ငံမှာဆိုတော့မျိုးပေါ့နည်းနည်းနာမည်ကြီး3-5ခု band တွေပေါင်းလာတဲ့ပုံစံမျိုးတွေမြင်လိုက် private ဆိုတာတော့ပုဂ္ဂလိကလေးတွေလုပ်ထားတဲ့ပုံစံမျိုးလေးပေါ့เนาะဒီ government မပါဘူးသူကဘာမှမပါဘူးအဲ့ထိမြင်လိုက် clearing house တဲ့ဟာလေးကိုမျိုးစိတ်မြင်မိလားမြင်အဲ့ဒါမြင်ပြီနော် okay အဲ့ဒါမြင်ပြီးသွားဆို okay ဟုတ်ပြီအဲ့လိုဆိုတော့ကိုကအခုလိုဘယ်လိုလုပ်တော့မလဲအခုကွာဒီ private အခုဟာဒါကွာဒီပြောချင်တာကွာအဲ့လိုမျိုးဖြစ်နေတယ်ကွာဒီစာတော်လူတွေပဲဆူတာတက်ပေါ့နော်ဒါကလည်းမျိုးကို private ဒါ private group လေးပေါ့အဲ့လိုပုံစံတစ်ခုကနေပြီးတော့အခုချိန်မှာဆရာမကလာပြီးတော့ okay ဆရာမကဒါဆရာမ authority ပါလာပြီနော်ဆရာမဆိုဒီမှာ government လို့ထားလိုက်ကွာဆရာမကလာပြီးတော့ okay တို့အားလုံးပဲဆူလို့မရဘူးဒီကလေးတွေတို့ပေါင်းရမယ်အားလုံးလို့သူအမိတ်အားနဲ့ထုတ်လိုက်တယ်အဲ့လိုမျိုးဆိုရင်ဒီဟာတွေအားလုံးလို့သူတို့ပေါက်ပါပုံစံမျိုးဖြစ်သွားပြီပေါ့နော်ဒါ private ဒီမဟုတ်တော့ public ဖြစ်သွားပြီပြောချင်တာကွာမနဲ့သူတို့စိတ်နဲ့သူတို့ကို favorism ပေးလို့ play လုပ်လို့မရတော့ဒီညမှာဆိုရင်ဆရာမလာပြီမဟုတ်ဘူးတို့ group တွေပဲငါတို့ပေါင်းလို့မရအားလုံးလို့ပေါင်းရမယ်ငါအဲ့ system ငါကင်ထားမယ်အဲ့လိုပုံစံမျိုးပြောလိုက်တာဟာအဲ့ဒါဖက်ဝါရအောင်ပြောချင်တာပဲမကောင်းတဲ့ band တွေကောကောင်းတဲ့ band တွေကောအလုံးစုထားတဲ့ပုံစံမျိုးလေးပြောချင်တာနိုင်ငံရဲ့ဒီ government legal နဲ့တော့ချုပ်ထားတဲ့ပုံစံမျိုးလေးသိစီမြင်လာတာတစ်ချက်မြင်လာသေးလားဟုတ်မှာ okay အဲ့ဒါတစ်ချက်မြင်လာအဲ့လိုမျိုးပေါ့နော်ဒါကတော့အဲ့လိုမျိုးလုပ်တဲ့ဟာတွေ country မှာအဲ့လိုမျိုးတွေရှိတယ်ပေါ့နော်သူတို့ group နဲ့သူတို့တွေရှိတယ်ဒါပေမဲ့တော့နောက်တစ်ခုပြောချင်တာအဲ့လိုမျိုးပဲဒီလိုမျိုးခုနကစာတော်လူ900ပေါင်းလိုက်သူမျိုးပဲ country တွေတယောက်ချင်းစီပြန်မြင်လိုက်ကွာအဲ့လိုဆိုတော့သူတို့စီးပွားရေးအင်အားကြီးတဲ့လူတွေ900လောက်နဲ့ပေါင်းလာတဲ့ဟာမျိုးသူတို့ favorism play လုပ်နေတယ်ပေါ့နော်အခုချိန်မှာအခုဖြစ်နေတာအခုလိုဖြစ်နေတယ်ပေါ့နော်အဲ့လိုဖြစ်နေတယ်ဆိုတော့သူတို့ကတကယ်စင်းရဲတွေသူတို့အဲ့လောက်မကြည့်ဘူးပေါ့နော်သူတို့ဖြစ်တဲ့ class တွေလုပ်ချင်လို့လုံးပိုင်ခွင့်ရှိတယ်ပုံစံမျိုး G20 ရပဲ G20 တော့မ D5 ပါဆိုပြောတာကွာသူတို့ဟာသူတို့ meeting နဲ့ထိုင်လို့သူတို့အဆင်ပြေအောင်တောက်နေလုပ်နေကြတယ်ကွာတကယ်ဆင်းရဲဟာတွေသူတို့ effect တွေကဘယ်လိုရောက်နိုင်လဲ side effect တွေကဘာဖြစ်နိုင်လဲညာဖြစ်နိုင်လဲသူမတွေးတော့ဘူးကွာသူတို့ကလည်းသူတို့ပြဿနာဖြေရှင်းဖို့သူဦးစားပေးတယ်သူများမှဖြစ်လာမဲ့ side effect တော့ view side မနေဘူးဆိုတဲ့ဘောပြောချင်တာအဲ့ဒါလေးကိုသူအဓိကပြောချင်တာအဲ့ဒါမှန်တော့ဒီမှာလေရှင်းသေးလားရှင်းပြီမှာအဲ့ဒီပဲလက်ခံနေစာတော်လာရောစာညံ့လာရောကုန်နေပြီသူကကွာအဓိကပြောချင်တယ်ဆိုသူများမမြင်တဲ့ဟာတွေသူကထုတ်ပြရတာကွာဒီ layer တွေရှိတဲ့အကြောင်းပေါ့နော် hierarchy ရှိရပေါ့နော်ဒီလားဒီက the best money in the world ကဘယ်ရလဲဆိုတဲ့ဟာမျိုးလေးပေါ့နော်တကယ်လို့မြန်မာငွေလည်းပတ်စံပဲတခြားဟာအားလုံးလည်းပတ်စံပဲဒါပေမဲ့မြန်မာငွေက the best money in the world မဟုတ် US က the best money in the world ဖြစ်နေတော့ Japan တို့ဒီတော်များပဲဖြစ်လို့ currency ဝယ်ဆိုတဲ့ခါကျမှဖြစ်လို့ဒီ Japan တို့ဝယ်မယ်ဒါမှမဟုတ် US ဝယ်မယ် euro တွေဘာလို့ဝယ်စုကြလဲအဲ့ဒါမျိုးလေးတွေအမှန်မှန်သူတို့ quality ပေါ့နော်ဒီမှာ quantity ကိုလည်းပြောတာမဟုတ်နော်မြန်မာအခု US နဲ့မြန်မာနဲ့ပြောင်းလို့ရတယ်မပြောင်းလို့မရဘူးပြောင်းလို့ရတယ်ဒါပေမဲ့တကယ်အရေးရဲ့အကြောင်းရလို့ကြုံလာရင် liquidity ဖြစ်အလွယ်ဆုံးပဲဟာလေပြောင်းလို့လွယ်ဒီ cash ကိုတခုစားတောက်ဖို့ ကုန်ပစ္စည်းဝယ်ဖို့လူတွေလက်ခံများဆုံးပဲဟာလေ US ပဲလေမမေ့လားမသိဘူးဒီ Asian Financial Crisis ဆိုတစ်ခေါက်ဖြစ်ပါလေ1990ကျော်လောက်မှာပေါ့နော်အဲ့မှာဆိုတော်တော်များလူတွေတော်တော်များဒီ Indonesia တို့ဒီ South Asia မှာရှိ country တော်တော်များဆိုရင်သူတို့ဆိုင်ကမလို့ကျင်ကြတာ US ပဲကတော့ကျင်ကြတာအဲ့လိုမျိုးတွေဖြစ်လာတယ်ပေါ့နော်ပြောချင်တာအားလုံးကတော့ပတ်စံပဲဒါပေမဲ့သူတို့ရဲ့တစ်ခုတည်းက level တွေမတူကြဘူးနည်းငါနဲ့ level မတူမှန်းနဲ့ကွာနေလည်းပတ်စံပဲငါနေတဲ့ currency ပဲငါလည်း currency ဒါပေမဲ့နည်းငါနဲ့ level ချင်းမတူကြဘူးနေတဲ့လူပဲငါလူပဲဒါပေမဲ့ပြောချင်တာအဲ့လိုမျိုးလေးပေါ့နော်ဒါပေမဲ့ငါတို့တွေမတူကြဘူးပေါ့နော် class ရှိတယ်ဆိုအဲ့လိုမျိုးဟာလေးမှာပုံမှန်တာမှန်တူတယ်မတွေးမိနိုင်ဘူးပေါ့ဒါပေမဲ့အဲ့ဒါလေးမျိုးတွေအဲ့အထာလေးတွေရှိတယ်ပေါ့နော်အဲ့လိုမျိုးဒီ banking system မှာအဲ့အထာလေးတွေရှိတဲ့အကြောင်းဆိုတော့မြင်စေချင်တာမှန်မှန်တော့ကိုရီတာမှန်ပြည်သူနေနဲ့မျက်စိတွေမြင်မြင်ရမှာကွာဒါပေမဲ့သူတို့သိရလူပဲသူတို့ဒီ behind the door လုပ်လိုက်တယ်ပေါ့နော်ကိုမသိအောင်မလုပ်လိုက်တယ်သူတို့က mutual agreement နဲ့ယူပြီးလုပ်လိုက်တဲ့ဟာကိုခါကျရင်ကိုအဲ့ဒီဆိုကြတွေကဘယ်သူစီရောက်လဲကိုရီစီရောက်လာတယ်သိလားသူတို့တော့ကောင်းလို့ဖြစ်သွားတယ်ကွာခါကျရင်ဆိုကြတွေကိုစီရောက်လာတဲ့ပုံစံမျိုးတွေဖြစ်တာတတ်တယ်ဆိုကြအောင်ပြပြထားတာပါရှင်းလားရှင်းတယ်ပြအဲ့တော့ဒီမှာညီမ theory ကိုလုပ်ရင် central bank နဲ့လုပ်တယ်လားဒီမှာသာ clearing house နဲ့လုပ်ကြတယ်
မြန်မာနိုင်ငံမှာဆော့ clearing house မရှိတော့ဘူးထင်တယ် central bank clearing house ပဲရှိတယ်တချို့နိုင်ငံတွေကရှိတယ်ကွာတချို့နိုင်ငံလို့ရှိတာမဟုတ်အဲ့လိုမျိုးလေးဒါ US မှာအဲ့လိုမျိုးရှိတဲ့အကြောင်းပြတာလားမြန်မာနိုင်ငံမှာလည်းမသိဘူးဆိုရင်လည်းစစ်တော့ဆို central bank ကလုံးဝ main ကင်လာတာမှန်မှန်တော့ဒါပေမဲ့ပြောလို့ရတာတို့တို့ mutual လို့ရှိမှသိမှာလေမြန်မာနိုင်ငံကနေပြီးတော့မှဟိုဘက်ကိုလွှဲဟာတွေ clearing လုပ်တာတဲ့တခြားနိုင်ငံကိုလွှဲဟာတွေ central bank လုံးမှာ central bank လုံးမှာအဲ့လိုမျိုးကနိုင်ငံ international ဆိုတော့သူက central bank ကိုဖျက်လို့တော့မရဘူးပေါ့နော်နိုင်ငံတကာနဲ့ကိုကဆက်လုပ်ရမယ်ဆိုရင်ဒါ central bank နဲ့ပါပြီဒါပေမဲ့ကိုချဲလေတဲ့ကိုနေညီမှာဆိုကိုလုံးချင်လို့လုပ်လို့ရတယ်ပေါ့နော်အဲ့လိုမျိုးပြောချင်တာမဲနိုင်ငံတကာနဲ့သူဆက်သွယ်လာရင်တော့သူလုပ်ရတော့မှာပေါ့နော် central bank ကုညီသူတောင်းတာမယ်ဒါပေမဲ့မောင်လေးနဲ့ Alex နဲ့တည်တယ်မောင်လေးကလည်းဘန်ပိုင်နေ Alex ကလည်းဘန်ပိုင်နေ Alex ကလည်းအဲ့လိုမျိုးတယောက်နဲ့ click ချင်လို့လုပ်ရတဲ့ပေါ့နော်ပြောချင်တာ banking sector ဘယ်လောက်အရေးပါတယ်ဆိုတာလည်းမသိနေနေတာတော့ပါလားမောင်လေးရဲ့ question Alex ဖြေလိုက်လားဒါမှမဟုတ်လည်းမရှင်းဖြစ်နေတာမောင်လေးဖြေလိုက်လားမဖြေဘူးလားကျွန်တော်ပြောတာကျတော့အဲ့မြန်မာနိုင်ငံ Central Bank ကနေတော့မှတခြားနိုင်ငံတွေနဲ့ clearing ကျတော့ဘယ်လိုလုပ်လဲအဲ့ဒါဆိုရင်သူ IMF သုံးတယ်လေမောင်လေး IMF ကိုသုံးပြီးတော့ Central Withdrawal Right နဲ့သူတို့ခြေကြမယ်လေအဲ့ဒါလည်းမဟုတ်သူတို့ရတာဒီလားဘာမှသူတို့ဝယ်ရတယ်ဟာတက်ရတာမဟုတ်တာတွေကလေကိုလိုပဲသူတို့ဝယ်ရတယ် IMF ကိုတက်မယ် Special Withdrawal Right တွေမြန်မာနိုင်ငံနဲ့နိုင်ငံတကာတွေခြေချင်တယ်ဆိုအဲ့ဒါနဲ့သုံးပြီးခြေလို့ရတဲ့ဟာတွေရှိတယ်ပေါ့နော်မြန်မာမှာလည်းတခြားနိုင်ငံသား resort တောင်းဘူးလားမသိဘူးမောင်လေးမြန်မာနိုင်ငံ Central Bank နိုင်ငံသားဒေါ်လာတွေဝယ်နေပါတယ်ဆိုပြီးတော့လေဟုတ်အဲ့လိုမျိုးဟာတွေရှိတယ်ပေါ့နော်အဲ့လိုဟာတွေသူတို့ခြေကြတယ်ပေါ့ဒေါ်လာတွေနဲ့ချင်းမဲမဆိုသူကအဲ့လိုမျိုးဒေါ်လာဘယ်လောက်ထိတော့ dominant ဖြစ်နေလဲဆိုရင်ယူရိုဒေါ်လာ market တောင်ရှိတယ်ပေါ့နော်အဲ့ဒီဟာလုံးတော်တော်များဒီဒေါ်လာတော့ဝယ်တာပေါ့အဲ့ဒေါ်လာနဲ့ပဲတော့တော်တော်များခြေကြတာများတယ်ယူရိုဒေါ်လာ market ဆိုပြီး Central Bank တွေကလုံနေကြတာပေါ့နော်အဲ့ဒါမျိုးတွေသူကအဲ့ဒီ market တွေကို access ရဖို့ဆိုရင်လွယ်နဲ့မရဘူးကိုယ်ကအကောင့်ကြီးကောင်ဖြစ်မှာပေါ့နော်ဒီတိုင်းကိုယ့်အကိုဘန်ဒီမြန်မာလည်းဆိုတော့ငမွေးဆိုတော့ဖြစ်ဖို့တော်တော်လေးစူးစမ်းရမယ်ပေါ့နော်ဒီ the best money in the world ဆိုရမယ်ဆို US ပဲလေဆိုတော့အဲ့ဒီ market တွေကိုရောက်ဖို့ဆိုကိုယ်တိုင်းတော့တော်တော်လေးတော်မှတော်လေးသိတယ်မလားကိုယ်တိုင်းအထာလေးမြင်မှအဆင်ပြေပါပေါ့နော် money market ကတော်တော်လေးတာမန် retail အနေနဲ့သိခတ်တယ်ပေါ့နော် institutional တွေပဲပိုကောင်းတယ် institutional ဒီမှာဆိုတော့နာမည်ကြီးအဲ့လိုမျိုး US ကဘဏ်တို့လိုမျိုး City Bank တို့ပြီးတော့တခြားဘဏ်တွေရှိအဲ့လိုမျိုးဘဏ်မှာလုပ်လို့လူလောက်ပဲနည်းနည်း access ရတာပေါ့နော် access ဆိုတာဒီမှာကလီပိုင်ဝင်ပါကိုရီးယား hopefully ပါ one day ပေါ့နော်အဲ့လိုမျိုးတွေဒါပြောနေတာဒီ system တွေကလွယ်နဲ့လူဝင်လို့မရဘူးပေါ့နော်ဝင်ဖို့ဆိုတာခတ်တယ်ပေါ့ဒါပေမဲ့ who knows you can go sometime ဒီမောင်လေးတို့သွားကြပေါ့နော်မောင်လေးကသွားပြီးတော့ဒီမှာသွားလုပ်ပေါ့နော်ငယ်လေးတွေရှိသေးဆိုတော့ကဟုတ်ပါဒီဟာမောင်လေးမရှင်းသွားသေးလားလက်ဒါမှမဟုတ်တခြားတွေပြောသွားတာမောင်လေးမေးတဲ့ question မဖြေဘဲနဲ့ရှင်းပါဝေးရရှင်းလာမောင်လေးဟုတ်ရှင်းတယ်ဒီနေ့အဲ့တရားဟောရရမ်းများတယ်ပေါ့နော်မမေအဲ့ဆက်မြင်နေကြတာဗာဒီ Central Bank တွေချင်းသူတို့တွေကွာအင်အားကြီးတဲ့လူတွေကအင်အားငယ်လို့တကယ်လို့မကြည့်ဘူးဆိုရင်ဘယ်တော့မှပြဿနာပေါင်းတော့သွားနိုင်လေဆိုတဲ့ဟာလေးပေါ့နော်ဒါပေမဲ့လူတိုင်းလည်းမကောင်းတဲ့လူတွေပဲရှိတာတော့မဟုတ်ပါဘူးလောကကြီးမှာကောင်းတဲ့လူတွေလည်းရှိပါတယ်တချို့ကောင်းတဲ့နိုင်ငံတွေလည်းရှိပါတယ်လုံးဝအဲ့လိုမျိုး humanitarian တွေကိုလုံးဝဦးစားပေးပြီးတော့သူတို့တခုလုံးမှာဆိုတေးစားလေးစဉ်ဆုံးဖြတ်ပြီးတော့ပေါ့နော်ဒီသူတို့ရဲ့ဒီ side effect တွေကသူတို့လုံးဝ option တစ်ခုရဲ့ side effect တွေကဒီမျိုးဆင်းရဲနိုင်ငံတွေမှာဘယ်လောက်သွားနိုင်လဲအဲ့လိုမျိုးထပ်တွေ့နိုင်ငံတွေရှိပါတယ်မရှိဘူးမဟုတ်ပါဘူးလဲဆိုပြောချင်တာအဲ့လိုမျိုးတွေလုံးလိုက်ရင်ရောမရဘူးလားဆိုတော့လုပ်လို့ရတယ်ပေါ့နော်ပြောချင်တာကိုရီမသိပဲနေသူလုံးပိုင်ဝင်အများကြီးလုပ်လို့ရတယ်ပေါ့နော်တချို့ဟာလေးတွေကိုရီးယားကိုယ်ကဘာမှမသိမတော့ဖြစ်နေမှလည်းကိုမသိမတတ်ပဲသူများလုပ်သွားတဲ့ဟာလေးခံရရတယ်အများကြီးရှိတတ်တယ်ပေါ့နော်အဲ့ဒါမျိုးလေး miss မြင်လာစေချင်တာဘာမှ trade ဘူးတော့မဟုတ်ပါဘူးဒီဟာလေးကဒီနေ့ဆိုရင်အဓိကသိကြနေတာတစ်ချက်က clearing house ဆိုတာဘာကိုပြောတာလဲနှစ်ချက်က clearing house နဲ့ Central Bank နဲ့ဘယ်လိုပွားနေလဲပေါ့နော်ဘယ်လိုလေးလုပ်နေလဲဒါနှစ်ချက်သုံးချက်ကဒီခုနကကဘာလုံးနေကဘာရဲ့ Central Bank ကဘယ်လိုတယောက်နေအင်အားကြီးရဲ့ Central Bank တယောက်နေဘယ်လို cooperate လုပ်နေကြလဲအဲ့မဲ့ဆို IMF ကလည်းမဆို club လေးတစ်ခုပဲကွာသူ club ကသူ developing country အောင်100ဆိုတော့ကဘာလုံးမှရှိဟာ member တွေအများကြီးပါတာဖြစ်တဲ့အတွက်သူတစ်ခုလုပ်ဖို့ဆိုရင်ကွာ agreement ယူရအရန်ခတ်တယ်ပေါ့နော်လူများလေသိတဲ့အတိုင်း agreement ယူရခတ်တယ်ပေါ့နော်ဒါပေမဲ့180ကျော်100ဘယ်လောက်အဲ့လောက်ရှိတာဖြစ်တဲ့အတွက်တစ်ခုလုပ်ချင်တယ်ဆိုရင်သူ့ member တွေအားလုံးရဲ့သူ agreement ယူရတာဖြစ်တဲ့အတွက်လွယ်နဲ့သူလုပ်လို့မရဘူးဒါပေမဲ့လေခုနကလည်း private တွေ private အနေနဲ့မောင်လေး9ယောက်ပဲဆိုရင် decision တစ်ခုချတာပုံမမြန်ဘူးလားမြန်တယ်လေသူတို့အဲ့လိုချပြီးတစ်ခုလုပ်လိုက်ရင်ရောလုပ်ပိုင်ခွင့်ရှိတာပဲအဲ့ဒါမျိုးကွာသိထားရမှာကိုယ့်အုံနောက်ထဲမှာအဲ့ဒါမျိုးပြောချင်တာ Okay ဒီနေ့ lesson ကိုဒီနေ့ဒီမှာပဲရပါမယ်ခင်ဗျားတို့ခေါင်းစားပါမယ်ခင်ဗျားတို့ဒီနေ့ exercise ပေးမယ် tip ဆိုတာဗာနည်းဖတ်ထားမယ် tip ဆိုတာဖတ်ထားမယ် fat wire ဆိုတာဖတ်ထားမယ်ပြီးရင်ခုနကမောင်လေးဝင်ရန် share ထားတယ် settlement နဲ့ netting ဆိုတာဖတ်ထားမယ်နောက်ပါကျရင်အဲ့ဒါလည်းပြန်မေးမယ်တော့ခုနော် tip ကပါလဲ fat wire ကပါလဲပြီးရင် settlement နဲ့ netting ဆိုတဲ့ဟာပြောကြမယ် okay agree or disagree
မလေးထောင်းခန့် agree or disagree agree ပါတယ် မင်းရော agree or disagree disagree ဆိုရင်မဖတ်တော့ဘူး disagree ဆိုရင်ရန်ကုန်ပြလိုက်ခင်ဗျရင်တော့အင်္ဂလာတတ်မှာဟုတ်ကဲ့ပါတော့တော့ခုပါပဲဒီ ဟုတ်မှာ ဒီခုန netting နဲ့ settlement တောင်ဖတ်ထားမယ်နားလေကနားမလားရေးမကြည့်ကွာအဲ့ဒါဆိုဖတ်ထားသေးတယ်နော်ဟုတ်ပြီလားဖတ်တယ်ဒီချက်ဝါရဆိုလည်းနည်းနည်းလေးကိုနားလေဆိုလို့ရှာဖတ်ထားမယ်အဲ့လိုမျိုးတစ်ခုလုံးမယ်ပြန်ဖတ်ဖန်ဆိုတာလည်းတစ်ခုရှာမယ်အဲ့ဒါတွေကလုံးဝအရေးကြီးတဲ့စကားလုံးတွေဘယ်သူမှမသိဘူးဒီစကားလုံးတွေကိုသိသွားပြီဆိုတာသူများနဲ့ကောတပန်းတာနေပြီလားအဲ့လိုမျိုးလေးဖြစ်စေချင်ဟုတ်ပြီလားဒါကကိုကအချိန်ပေးပြီးလောက်လာပြီအဲ့စကားလုံးသူများမသိတဲ့စကားလုံးကိုသူများပြောတာဒီစကားလုံးတွေသိတာငါသိရဆိုလို့ရအောင်ဆရာကြလို့ရအောင်ငါလည်းထုတ်မြင်တော့မှလည်းလားအဆင်ပြေလား ဟုတ်ပြီအမအဲ့ဒါတွေကိုရှားဖတ်မှာလား ကိုဆိုင်ဖြတ်ခင်ဗျာတို့လက်ချပြရမလားရိုင်းလိုက်လို့အဖော်လေးပါလေးထုတ်တန်းပါနည်းနည်းပါဒီကလေးတွေရောလေကဲငါလေးဝင်ရမှာလေးအဆင်ပြေလားစက်တမန်ကြောင့်ဖတ်ပြီးသွားတယ်ခင်ဗျာ share ရတယ်ခင်ဗျာဖတ်ပြီးသွားပြီလား ဟုတ်ကဲ့ သိနေတယ်လေကျုပ်တို့သိနေတယ်လေခင်ဗျားတွေရင်ဖတ်ဘယ်သူကြံသေးတယ်ကောလုံးလောက်အောက်သွားဆိုတော့ကျုပ်ကိုပဲဟောပါတယ်ကိုလည်းဖတ်ပါမယ်လို့ LS လည်းနည်းနည်းရှာပြန်ဖတ်တာမယ်လို့မလို့ပို့ပြီးရှင်းပြလို့ရအောင်လေ LS ကိုလည်းနည်းနည်းရှာဖတ်မယ်ဒီဖတ်ဝါယာတို့ချစ်ဆိုတာပါတော့ပြောရတယ်ပြန်ပြီးအသေးစိတ်ပြန်ဖတ်မယ်ပေါ့နော်ဒါဆိုအကြမ်းမင်းတွေပြောတာတည်း clearing house နဲ့ပတ်သက်တဲ့ concept တွေအကုန်လုံးပါတယ်ပေါ့နော်နောက်က settlement နဲ့တရားလည်းမယ်ဆို clearing house နဲ့ပတ်သက်တဲ့ concept တွေအကုန်လုံးသူပြောထားတယ်ပေါ့နော်အဲ့ဒါလေးပို့ပြီးတော့ပြန်နောက်ပတ်ကြံနားလည်အောင်လုပ်ကြပြီးသွားကြမယ်နော်ကလားဒီအဲ့ဒါနားလည်ပါ ဟုတ်ကဲ့ပါဟုတ်ကဲ့ပါ ဆက်ဆန်နေပါသွားဖို့အဆင်ပြေတယ်ပေါ့နော်ပို့ပြီးနားလည်လာလိုက်မယ် okay ကဲပြီးပါ recording ဆက်လိုက်ပါဦးမယ်ဝေးရ